န်နဲ့တိုက်ပြီးတော့စောက်တွေထက်ဖိတ်ထဲကငါရှုပ်နေခဲ့အဲ့ဒီအလုပ်တွေကငါလုပ်နေခဲ့ဒီနေ့ကပထမဆုံးចောင်းဖွင့်ရက်ပေါင်းတဲ့မငယ်တွေတွေနဲ့နောက်တစ်နှစ်တက်လူတွေကံကောင်ပေါင်းတည်းလျက်ပေါင်းတည်းမဲ့လူမရှိတော့ငါကတဦးဒီပေါ့တွေ့လိုက်ပြီးခူးကြည့်တော့တန်းနဲ့မှသူ့ကိုမြင်မြင်ချင်းယူမိတော့ခူးဒီပေါ့သူ့လှမှာရတာကမူပြီးမောတကောင်ရဲ့ကျော်လေအိတ်ဆမရနိုင်မှာဟာဟာဟာတွေညီးရဲ့ရှင်ကိုလာရိုက်ခံမုံမေလိုက်မြာမကန်လိုက်တော့ဘူးဆိုင်ရလေးပဲရပီတရွတ်ငါတရေနေရပီတရငါတပေးနေတော့ဆရာမရဲ့ချိန်လုံးကချက်ပီးတစ်ချက်ဒီလုံးနဲ့ငိုပြီးရလွမ်းကြရဲမစ္စုတ်ပြဲလို့မင်းချင်အောင်လွမ်းငါကြွေအိမ်မထင်မနန်းနာရဲကိုမင်းတည်လာလွမ်းငါတေးလောက်တဲ့ရတာကချမ်းသာနေလောက်တဲ့တစ်ခါလောက်လွမ်းနိုင်တာတစ်ချက်ရရင်ပိစမှုတစ်ခုစီနဲ့အရေးအတွက်ကိုမှတ်ရရင်မြန်မာပြည်နယ်နမိတ်ကိုအုတ်တတိုင်းတော့ခတ်ပြခြင်းငါဘက်ကပင်တောက်ဆိုမှုကိုရက်တန်းငါရက်ရရင်ဆယ်တန်းလုံးကအေးချမ်းသူလူငါကိုနည်းနည်းမမေးမြတ်မှုမစ္စုတ်ကတွေးဆမှုအချိန်ဆိုတဲ့စင်းဆွမှုမင်းနာမနေကြည့်ရကောင်မင်းကြောင့်မအေးချမ်းဘူးမင်းရဲ့နာငါလေးနေကြလို့ပါဘေးဆဲရှင်နေမျောလေးတဲ့မေမင်းရဲ့ဆဲလို့ငါတကယ်ဆွေးရမလားအမောင်းတွေဝေးမှာကြောင်းညာတဲ့တီကြံလေမင်းရဲ့နာငါလေးနေကြလို့ပါဘေးဆဲရှင်Jamme mi asalo marge suya mala mawe we ma show mya ne ti le yo 2000 ataga ne de go jamme bay come on down wati tu yiza ga life for di chang yauk ton ma nga ka tu ko like lu chi cha wu de time me chi so ra ga shake ko thi ko ni ka kaung ma li nga ko ma chai lu di tu myo won myan na site lu chi ga nga ka mai lu tu ko chai kha da ma la khu ro la ga be pe ka da sa ko sauk phye ne ma tat na be chang ga a pye nga ma phas ka ne lu ja de myei we lu di chang ni pye sin sa yin shake ni ga lu lu nge da yak ti ko twat chi ga da ka tat de be mo myu ma chang la phye dai ga tadi ya ni ba de agent tu